ပါလီစောပါဒီကနေ့ဇူလိုင်လ13ရက်နေ့နရီဇယာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျမအေးမြခန်ကတင်ဆက်ပေးသွားမှာပါဒီကနေ့တင်ဆက်ပေးသွားမယ့်သတင်းတွေကတော့ရန်ပြင်းနဲ့မန်အောင်ကကုန်တင်ဆက်လေ5စီးနဲ့အတူရခိုင်နဲ့မွတ်စလင်ကုန်သည်25ရာလောက်ဖမ်းဆီးခံထားရတဲ့သတင်းပန်ရဲထောင်လက်နက်ကြီးကြီးထိမှန်လို့အကျဉ်းသားတရှုကိုလွတ်ပေးပြီးတက်ဆုပ်ဖို့အတွက်ပြင်ဆင်နေရဆိုတဲ့သတင်းနဲ့မောင်တော်အောင်မလာကြီးရွာကဒေသခံ၄ယောက်တပ်ဖြတ်ခံရတယ်လို့သတင်းတွေထွက်ပေါ်နေရဆိုတဲ့သတင်းတွေအပါအဝင်တခြားစိတ်ဝင်စားစရာကောင်းတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ရန်မြင်းမြို့နယ်ကြောင်းနီမော်ကြီးရွာနဲ့မန်အောင်မြို့နယ်ကရခိုင်နဲ့မွတ်စလင်ကုန်သည်25ယောက်လောက်ကိုကုန်တင်ဆက်လေ5စီးနဲ့အတူအေယာဝတီတိုင်းနဲ့ရခိုင်အကြားကုန်သွင်းမှုပြုလုပ်တဲ့အတွက်စစ်ကောင်စီရည်ရင်တစည်းကနေဖမ်းဆီးခဲ့တယ်လို့သတင်းရရှိပါတယ်။စက်ကောင်စီစီမှာဖန်ဆီးခံထားရတာနှစ်ပတ်လောက်ကြာမြင့်လာပြီဖြစ်ပေမဲ့လွတ်မြောက်လာတာမရှိသေးသလိုမိသားစုတွေနဲ့လည်းအဆက်အသွယ်မရသေးဘူးလို့သိရပါတယ်။ကျောင်းနီမော်ကလေးစီကမွတ်စလင်တွေပါပြီးတော့မန်အောင်ကတစီမှာတော့ရခိုင်လူမျိုးတွေဖြစ်ကြပါတယ်။လက်ရှိအချိန်အထိလွတ်မြောက်လာတာမရှိသေးဘူးလို့ကုန်သေးတယောက်ကနရီစရာသတင်းဌာနကိုပြောပါတယ်။သူတို့တွေဟာပြီးခဲ့တဲ့ဇွန်လနောက်ဆုံးအပတ်ကမြန်မာနိုင်ငံမှာဥပဒေနဲ့အညီတရားဝင်ထုတ်လုပ်ထားတဲ့လူသုံးကုန်ပစ္စည်းတွေကိုအေယာဝတီတိုင်းကနေဆက်လေတွေနဲ့တင်ဆောင်ပြီးရခိုင်ကိုပြန်လာတဲ့အချိန်မှာမန်အောင်မြို့နယ်ရေကျွန်းတိုက်ကျွန်းနဲ့မကြီးကျွန်းကြားမှာစစ်ကောင်စီနေပြီးတစီကနေလိုက်လံဖမ်းဆီးခဲ့တာဖြစ်ပါတယ်။ဖမ်းဆီးရမိခဲ့တဲ့သိန်းထောင်နဲ့ရှိတဲ့လူသုံးကုန်ပစ္စည်းတွေကိုရေတပ်တော်ဝင်ရှိသူတွေကမန်အောင်မြို့မှာသူတို့ရဲ့အပောင်းအပါတွေကနေတဆင့်ရောင်းချနေတယ်လို့မော်တော်ဘုတ်တွေကလည်းချက်ချင်းလေလံတင်ရောင်းချနေတယ်လို့ဒေသခံတွေစီကနေသိရပါတယ်ရှင်။အရကတတော်ကချိုးစစ်စင်တိုက်ခိုက်နေတဲ့တန်တွင်းမြို့အချင်းထောင်ကိုလက်နက်ကြီးကြီးချိန်မှန်ပြီးတဲ့နောက်အချင်းသားတရှုကိုပြန်လွတ်ပေးကထောင်အတွင်းတက်ဆွဲထားတဲ့စစ်ကောင်စီတပ်တွေဟာလည်းတက်ဆုပ်ဖို့အတွက်ပြင်ဆင်နေတယ်လို့သိရပါတယ်။ထောင်ထဲကိုလက်နက်ကြီးတလုံးကျရောက်ခဲ့တာဖြစ်ပြီးထောင်ထဲအော်ဟစ်စူညံတန်တွေကြားခဲ့ရကမကြခင်မှာပဲအချင်းသားတရှုကိုလွတ်ပေးလိုက်တာဖြစ်တယ်လို့အချင်းဦးစီးနဲ့နီးစပ်သူတယောက်ကနရီစရာကိုပြောပါတယ်။စစ်ကောင်စီတဲ့အထိုင်ရှာထားတဲ့တန်တွေအချင်းထောင်ကနိုင်ငံရေးအချင်းသားတွေအပါအဝင်အချင်းသားတရှုဟာဇူလိုင်လ12ရက်နေ့ညနေပိုင်းမှာပြန်လွတ်လာတာဖြစ်တယ်လို့ဒေသခံတရှုကပြောပါရယ်တန်တွေအချင်းထောင်မှာစစ်ကောင်စီတပ်သားတွေနေရာယူထားပြီးလက်နက်ကြီးအထိုင်ရှာကဗျူဟာမှုတူးကွက်ကဲနေပေမဲ့အခိုင်အမာတိစောက်ထားတဲ့စခန်းမဟုတ်တာကြောင့် AA တိုက်ခိုက်လာပါကခုခံကာကွယ်နိုင်မှာမဟုတ်တာကြောင့်အခုလိုတက်ဆုပ်ဖို့အတွက်ပြင်ဆင်နေတာဖြစ်တယ်လို့လည်းဒေသရင်းစီရေးလီလာသုံးသက်သူတူးကပြောပါရယ်အခုလိုတန်တွဲထောင်မှာရှိတဲ့စစ်ကောင်စီတပ်ကို AA ကတိုက်ခိုက်နိုင်တဲ့အခြေအနေဖြစ်ပေါ်လာနေတဲ့အတွက်တန်တွဲထောင်ဝန်ထမ်းတွေအပါအဝင်အကျဉ်းသားတွေရဲ့လုံခြုံရေးဟာစိုးရိမ်စရာဖြစ်နေတယ်လို့လည်းသူကတုံ့သက်ပြောဆိုပါရယ်စစ်ကောင်စီရဲ့တပ်ဖွဲ့တစ်ခုဟာလွန်ခဲ့တဲ့ဇွန်လအတွင်းတန်တွဲအကျဉ်းထောင်အတွင်းမှာလက်နက်ကြီးတွေနဲ့အတူထောင်ကိုအကာအကွယ်ယူကာအထိုင်ရှာပြီးဇူလိုင်လ9ရက်နေ့ကနေစတင်ပြီးထောင်အတွင်းကနေလက်နက်ကြီးပစ်ခတ်မှုတွေစတင်ပြုလုပ်ခဲ့တာဖြစ်ပါတယ်တိုက်ပွဲပြင်းထန်နေတဲ့မောင်တော်မြို့နယ်ရွှေစားကြီးရွာအုပ်စုအောင်ဗလရခိုင်ရွာကဒေသခံ၄ယောက်ကိုစစ်ကောင်စီတပ်ကပစ်သက်ပြီးတော့ကြီးရွာသားတချို့ကိုလည်းဖမ်းဆီးထားတယ်လို့သတင်းတွေထွက်ပေါ်နေပါတယ်။တပ်ဖြတ်ခံရသူ၄ယောက်အထဲမှာ35နှစ်အရွယ်အမျိုးသား၁ယောက်ပါဝင်နေလို့အောင်ဗလကြီးရွာကဒေသခံအမျိုးသမီး၁ယောက်ကပြောပါရယ်။အကြမ်းဖက်စစ်ကောင်စီတပ်နဲ့သူတို့ရဲ့တင်နေပြီးထားတဲ့မွတ်စလင်လက်နက်ကိုင်အင်အား၁၀၀ကျော်လောက်ဟာအောင်မလာကြီးရွာအထက်ကိုဇူလိုင်လ17ရက်နေ့မနက်7:00လောက်ကဝင်ရောက်လာပြီးတော့နေအိမ်တွေကိုမိရှို့ခဲ့တယ်လို့ရွာတွေကထွက်မပြေးနိုင်တဲ့ကြီးရွာသားတွေကိုလည်းဖမ်းဆီးခဲ့တယ်လို့ဆိုပါရယ်ရွာသား15ယောက်ကိုဖမ်းဆီးက4ယောက်ကိုတပ်ဖြတ်လိုက်တာဖြစ်ပြီးနေအိမ်တွေကိုလည်းမိရှို့ခဲ့တယ်လို့ဒေသခံတွေစီကနေသိရပါရယ်ကြီးရွာသား4ယောက်တပ်ဖြတ်ခံရတဲ့သတင်းတွေထွက်ပေါ်နေပေမဲ့ AA ကသတင်းထုတ်ပြန်တာမျိုးမရှိသေးတယ်လို့စစ်ကောင်စီတာဝန်ရှိသူတွေကလည်းမြင်းမြန်လို့မရသေးတာကြောင့်နရီစရာအနေနဲ့တိချအတည်ပြုနိုင်တာမျိုးတော့မရှိသေးပါဘူးဒီကနေ့ရရှိထားတဲ့ရခိုင်သတင်းတွေကိုတင်ဆက်ပေးခဲ့တာပါဆက်လက်ပြီးပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုလည်းတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်စစ်တပ်ကအာဏာသိမ်းယူပြီးတဲ့နောက်အကြောင်းအမျိုးမျိုးကြောင့်ခွင့်ပြုချက်မရရှိပဲလုပ်ငန်းခွင်ကိုစွန့်ခွာသွားကြတဲ့ဌာနဆိုင်ရာအသီးသီးကဝန်ထမ်းတွေကိုအမည်မဲစီရင်ကနေပြစ်ဖြတ်ပေးမယ်လို့ဇူလိုင်လ12ရက်နေ့ညနေပိုင်းမှာစစ်ကောင်စီကသတင်းထုတ်ပြန်ခဲ့ပါတယ်2021ခုနှစ်စစ်တပ်ကအယက်သားအစိုးရစီကနေမတရားအာဏာသိမ်းတာကြောင့်အစိုးရဌာနဆိုင်ရာအသီးသီးကဝန်ထမ်းတွေအပြင်အစိုးရအရာရှိတွေနဲ့တပ်သားအများအပြားဟာလည်းအကြမ်းဖက်အာဏာဖီဆန်ရေးလှုပ်ရှားမှု CDM မှာပါဝင်ခဲ့ကြတာဖြစ်ပြီးစစ်ကောင်စီရဲ့အုပ်ချုပ်ရေးကိုအလွန်ထိခိုက်စေခဲ့တာလည်းဖြစ်ပါတယ်။
စက်ကောင်စီရဲ့ထုတ်ပြန်ချက်အထင်မှာလုပ်ငန်းခွင်စွန့်ခွာသွားရတဲ့အကြောင်းရင်းပေါ်မူတည်ပြီးတော့မှအမည်မဲစီးရင်ကနေပြည့်ပြည့်ပေးမယ်လို့ရေးသားထားတာကြောင့်တမင်ထောင်လျှောက်စင်ဖန်စီဘုတ်အတွက်လှုပ်ဆောင်နေတာဖြစ်နိုင်တယ်လို့လဲဝေဖန်မှုတွေရှိနေတာပါ။ပြည်ထောင်စုအဆင့်အဖွဲ့အစည်းတွေပြည်ထောင်စုဝန်ကြီးဌာနဆိုင်ရာတွေနဲ့နိုင်ငံဝန်ထမ်းတချို့ရောအကြောင်းမျိုးမျိုးကြောင့်ကွန
ကျွန်တော်တို့ရဲ့ဒီနေ့ရဲ့အကြောင်းအရာကြောင့်နိုင်ငံတော်အတွက်လူသားအရေးအမြင့်ဆုံးရှုံးမှုတွေဖြစ်ပေါ်ရတဲ့အပြင်ကာယကံရှင်တွေရဲ့လူမှုဘဝတွေဟာလည်းနင်းနာနေတယ်လို့စစ်ကောင်စီကဆိုထားပါတယ်။တိထောက်ပြန်ချက်နဲ့ပတ်သက်ပြီးတော့စစ်ကောင်စီဟာ CDM တွေကိုဖမ်းဆီးဖို့အတွက်နောက်ထပ်ပုံစံတစ်မျိုးလှောက်ဆောင်နေတာဖြစ်တယ်လို့ဝေဖန်မှုတွေရှိနေပါတယ်။Blacklist ဝန်ထမ်းတွေကလည်းစစ်ကောင်စီကိုမယုံကြည်ကြဘူးလို့သိရပါတယ်။နိုင်ငံတကာသတင်းတပုတ်အနေနဲ့ကတော့နီပေါ်နိုင်ငံမှာ Mojibi မြေပြိုမှုနဲ့ဆက်တိုက်ဖြစ်ပွားခဲ့လို့လူ12ယောက်သေဆုံးပြီးတော့ဘတ်စ်ကား2စီးညစ်ထဲထိုးကြတဲ့အတွက်ခရီးသည်65ယောက်လောက်ပျောက်ဆုံးနေတယ်လို့ UN ကသတင်းဖော်ပြထားပါတယ်။နီပေါ်နိုင်ငံကခရိုင်တုံးခုမှာဇူလိုင်လ12ရက်နေ့ညနေပိုင်းနဲ့ဇူလိုင်လ12ရက်နေ့မနက်ပိုင်းတွင်မှာမိုးရေအဆင်မပြေရော့သောကြောင့်မြေပြိုမှုနဲ့ဆက်တိုက်ဖြစ်ပွားခဲ့ရမှာခရီးသည်တင်ဘတ်စ်ကား2စီးဟာခရိုင်ရှူလီညစ်သေးကိုထိုးကြခဲ့တာဖြစ်တယ်လို့သိရပါတယ်။လက်ရှိအချိန်အထိတော့ ခရိုင်တုံးနေရာကနေလူသေအလောင်း12လောင်းကိုရှာဖွေတွေ့ရှိထားပြီးမန်ဒီနေမှာလည်းနောက်ထပ်တယောက်အသက်ဆုံးရှုံးခဲ့ရတယ်လို့ခက်စကေခရိုင်ရဲတပ်ဖွဲ့ပြောရေးဆိုရင်းရှိသူကပြောကြပါတယ်။ခရီးသည်65ယောက်ပျောက်ဆုံးနေပြီးသူတို့ကိုရှာဖွေဖို့ KCA လုံတန်း900ကျော်ရှာထားတယ်လို့သိရပါတယ်။မြေပြိုရာကြောင့်ခရီးသည်တင်ဘတ်စကား2စီးထရိုင်ကျူလီညစ်သေးကိုထိုးကြခဲ့ပြီးအိန္ဒိယနိုင်ငံသား9ယောက်အပါအဝင်ခ
ခံရေးတပ်ဖွဲ့ကပြောကြားထားပါတယ်ရှင်။နရင်းစရာသတင်းဌာနရဲ့နေ့စဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲ။နောက်နေ့တွေမှာလည်းထူးခြားတဲ့သတင်းတွေကိုဆက်လက်တင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျမတို့နရင်းစရာကထုတ်လွှင့်တဲ့သတင်းတွေကို www.narinzia.com မှာဝင်ရောက်ကြည့်ရှုနိုင်တယ်လို့ Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်။နရိဇရာရုပ်တံကိုကြည့်ရှုပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။အားလုံးကျန်းမာရွှင်လန်းကြပါစေရှင်။